ဒီဗီဒီယိုလေးကိုမြက်ကအစအဆုံးတိတိကျကျလေးကြည့်ပြီးပါလို့မြက်ကတောင်းဆိုပါတယ်ဘာလို့လဲဆိုတော့မြက်တို့ဗီဒီယိုတဲ့ဈာထဲမှာပဲလားဒါမှမဟုတ်နောက်ဆုံးမှာပဲလားမသိဘူးเนาะမြက်တို့ surprise gift လေးတစ်ခုထည့်ထားပါတယ်အားလုံးစိတ်ဝင်စားပြီးအားလုံးသဘောကျမယ်လို့မြက်ကလည်ကြည့်ပါတယ်အဲ့တော့ဗီဒီယိုလေးကိုအစအဆုံးကြည့်ပြီးပါလို့ကြည့်ပြီးပါ I want to be daring baby dance the night away I let my head down if I want wow အကြီးပဲဝိုင်းလည်းမသိကိုချလာနေပြီဟာအကြီးပဲနေတာခါလေးဟေးလာလာလာဟုတ်ကဲ့ဒီမှာလာလားဒီမှာဟုတ်ခိုင်းလေဒီကွာ so much better I don't fit to your parts beauty ကိုဒီကတိကတော့မပိုင်းလဲဆိုတော့သူတို့ရဲ့ဘယ်ဥပါကိုရီးယားပို့လိုက်တာကျွန်တော်ဗီဇာပေါ့နော်ဒီလက်ပင်ရီးယားဗီဇာမိုင်းဇင်လင်းလေးပို့ပို့လိုက်တာဇင်လင်းလေးကိုရီးယားယူရမိုင်းအကျေရောကိုကဘယ်ကဥပါပို့လိုက်တာလဲမသိဘူးနော်ထောက်ပုတ်ကြီးရဲ့ကဲမြေကို unboxing လုပ်ကြည့်ကြမယ်ဘာပါလဲဆိုတော့ကိုကိုများထိုင်မှဝင်ထိုင်နေလားမသိဘူးအဲမိမအရောက်ရှင်နော်ဒီဘူးဆိုင်ရရဲ့နော်Wow ว้าอันนี้เว้ยถ้าที่มาช็อปปี้อ่ะช็อปปี้อ่ะเนี่ยโหว่าช็อปปี้ลงชาลุยาได้เกาหลีใต้เนี่ยมาโหลเกาหลีใต้ยูเอ็นจุดไทยอ่ะติ๊กๆใช่ป่ะเนาะ next day เลยอันนี้ป่ะเลย next day อันนี้ป่ะเลยช็อปปี้เนาะอ๋อเทรเวลไดอารี่ spread it stay home อ่ะเปลี่ยนทั่วเสียไม่รู้เว้ยแล้วตะกูฉะซ้าลุยาได้ช็อปปี้ช็อปปี้โทรเลยแล้วทําไปได้ป่ะเอ๊ะเจอใหญ่เนาะကျွန်းနေနေတာပဲကျွေးရဆိုရင်စိတ်ဆူပါလားပြည့်နေမိသားစုကလေးပိုင်းဆိုင်တိုင်းလေးလေးလေးလုပ်ပေးနိုင်ပါပြီသူစုတောင်းပေးရို့ပိုကီဒီစုထူတာဒါမှမဟုတ်ဒီအခုကြည့်လားဆိုလို့ရှင်ဒါက cheese နဲ့အဝိုင်အောင်လေးက cheese နဲ့ဒီအနီအောင်လေးကကျတော့ hot and spicy မြက်ကကျတော့ hot and spicy ရယ်အဲရန်စားရတော့မြက်က hot and spicy ကြိုက်တယ်ကြိုက်တော့မယ်ဒါကပါလဲ sweet and spicy ဒါကသူကြသူကချွတ်ချွတ်ဆက်ဆက်ကြိုက်တယ်မြက်ကလုံးဝ hot and spicy ကြိုက်တယ်ကျောင်းဟာလူရအချက်ပါရကိုရဆိုင်ဆိုဆက်မှာ snack တွေလည်းပါရှင်ကြွွွွနဲ့စားလို့ရရယ်เนาะရှင်ဆရာသမားဆိုဒါတွေကအားရှာဖို့စားတော့လေအစားရှာထွက်တဲ့သူဆိုညညဆိုတော့ကြည့်တယ်ပြုတ်ပူကီယာနေပို့လိုက်တယ်ကဲကိုရီးချက်စားမယ်ဒီဟာလေးကိုကိုရီးချက်စားမယ်ရောက်ချောင်းအပြင်ထွက်ပြအောင်လို့ကိုအသေးဆုံးဆိုဒါကြီးချက်စားကြမယ်လားကဲဒီရောပူကီယာစောပူကီယာအရန်စိတ်ဝင်စားတယ်ဒီကလေးစားတယ်သူရဲ့ပုံမှန်ပြထားတာအရန်စားတဲ့တိုင်ကဲအမေလာလို့ပြောအမေခိုင်းခေါ်ပါအဓိကလေးကဒီရေစပုတ်ကြီးရေရပုတ်ကြီးကတော့စားရအကျွမ်းလဲကိုယ်မြတ်တို့ဒီမှာဘယ်လိုလုပ်ရမလဲဆိုတာစာလေးရေးပေးထားတယ်ရေပုတ်ပွားစုထဲကိုတဲ့အာဒီတောက်ပုတ်ကြီးအချောင်းလေးပေါ့နော်ခဏမိနစ်လောက်ပြုတ်လိုက်ရင်ရပြီတဲ့မြတ်ကကျတော့ hot and spicy စားမှဆိုတော့ညာဒါလေးကိုပြုတ်မယ်သူတို့ကအင်ဂျင်နီယာနဲ့ကျွန်တော်အကြီးကြီးอ่ะတော်တော်စားကောင်းတယ်ဗျာတော်တော်အစားကောင်းတယ်ဖះစားကောင်းတယ်ကျွန်တော်လက်တော်ရလို့ပြောမှာတကယ်ကောင်းလားဒီဟာက French spicy ဟိုကမြုပ်သီးသုံးခုပြတာဆက်တယ်လို့ပြောဒါပေမဲ့တော့ခုလိုဆက်တာမဟုတ်ဘူးဒါပေမဲ့ကျွန်တော်အရင်ကြိုက်တဲ့ taste ပုံဒါတော့တော်ကြိုက်တယ်ချီစစ်အဲ့ဒါကျွန်မမှမကြည့်ပဲစားနေလိုက်နော်ချီစစ်ရလာတယ်ဟွန်းเฮ้ยล่ะแช่กูว่าคือมาซ้าเนี่ยค่ะนี่มาจุซ้าเลยสุติสาเจ้าเนี่ยตะหยอกเลยซ้าซ้าเนี่ยมายีบิ้มปั่วติโลคณะซ้าตรงก่อนเนี่ยซูบปี้นี่ปั๊บปี้ตั๊บปี้นี่ปั๊บปี้เป็นยังไงปั๊บปี้ตรงนี้ทาโกอีลูบิยองลูบิยองไปมันนะครับอ่ะอืมๆๆเสื้อจ้าอย่างเหรอยาบายองน้ําที่น้ําที่เอ้าอาจารย์ครับမေးအရင်ကောင်းလဲနော်တွေးလိုက်ရပဲဒါချစ်ခင်သုံးလုံးဖောက်လိုက်ပြီလားသုံးလုံးဖောက်ပြီဟန်ထွက်နေပါဟန်ကပူစားမယ်ဆိုတော့အရင်ရိုးရှင်းတယ်နော်ဒီလိုတစ်ခဲထဲမှာဒါမျိုးနဲ့ဒီလိုပါဆန်ဆန်ထောင်းလေးတယ်ဆန်ဆန်ထောင်းလေးဒါလည်းထုတ်ပြမလားဒါကဒါသူ့ရဲ့အရာတောင်မောင်ဒါသူ့ရဲ့တောင်မောင်ဒါကအဝါဆန်အချောင်းတော့ပုတ်ကြီးအချောင်းလေးပေါ့နော်ဒါလည်းလုပ်ပြီးပြမယ်အဆူရည်လေးနော်ဆက်ရလေးပုပ်ပုလုံးလုံးလေးကိုတိုင်မဲ့ပုပ်ပုကြီးချောင်းလေးရတယ်ကိုလိုမျိုးပဲဖြူဖြူပုပ်ပုလုံးလုံးတုတ်တုတ်လေးရတယ်အေးဆန်ဆန်ဆန်တောင်းလေးဆန်တောင်းလေးနောက်တစ်ခုကြွေးလေးနောက်တစ်မျိုးကြွေးလေးနောက်တစ်မျိုးကြွေးအောင် cheese မကြိုက်နောက်တစ်မျိုးကြွေးဆာ cheese မကြိုက်ဆန်
嗯，那么，三。好，换了白的。嗯。抖音，你妈妈鼓励吧，太阳哎呀，你妈说你老公家呀，要不要听啊？你表弟，你离太阳怎么说？人家都不晓得的。嗯。嗯，哎，妈，你看你说今天不都穿嘛嘞？说，哎呀，不管送你多少不便宜吧，多不便宜吧？看你，你看到有些不露的喇叭的，三寸是啊，不露不一的手表，哎呀，你看我最近的姑娘，欧巴的不露软软的嘞，说还是软皮肤啥？那今儿他们，他。啊，你妈离婚了，老太太，我那家老太太没说打给我，然后他我东他打给他，再打给，他说他哦，姑娘年纪大的，碰啦碰啦，连冰淇淋嘞都不冰的，啊，一样高的嘛，一样高的。现在最先在三号首先，哎，就三号现在都不冰的。哦，都落三号了，哪里？像我三号也露面。啊，七十里高的喏，七十里高的牛，一岁呢，亚大牛跑不呢，是的。是吧？嗯。都弄了嘛，对吧？哎，都晒一下哪里吧，那么，这种晒光了就好啊。啊，卤肉呢，咱们就是这样嘛，对吧？好，就讲，晒那卤条的，哎，都毛的也卤没有，那咱们都久久要要的，对吧？这个没，那干脆我们丢了，这边喏。嗯。哎，晒的嘛，弄个大红大泥。嗯。漂亮，嗯。我可能们呢，表皮话落地，啊，主要三龙里啊，都母鸡多比顺，哎，把嘞一头毛皮就开吧没？酷巴吃的那滴啦？豆腐皮。巴亚达嘞 ？Spicy。Hot and spicy。Okay, hot and spicy。嗯，是是。你那边豆腐皮有哪几把？哎呀，他们呢，因为我这边可能其他品种都爱买吃嘴那家。我爸哎呀，老娘嘞，都要刚说的，那没有收回的戏耶，都还不要。老娘娘说什么阿姆阿姆，什么他们都爱买那种阿姆的这些，这些些，人家那个都不便宜，菜啊嘞，对，都在价格上面吃便宜。阿爸，我还骗口瓜。给大家说，下面都是不给呀，都不给我呢，没得都不给呀，好难发现呀，一下子，咕哩咕哩呀嘛，这路边啥新东西嘛，对不啦？哎，这边没路上呢，是金鸡耶，都不给耶，咕噜我东他打给耶，说那哇比比中哎，咕哩听到路线太啥呢的，给，啥没啥，哎，没地方去买耶，都不给呀。妈的，要搞了，太多了，怎么了？弄多了，这肉也来吃呗。嗯嗯嗯，来，牛腿肉。好的，牛三花里的，臭里的，是吧？哎，那里的弄啊。没两个说讲呢。嗯。他们你把菜拿完了，他们菜没啥了吗？嗯。嗯，人家刚刚给你吃的那啥？你吃的那啥？看不出来耶，都还叫老虎，都 ready made 做咩呢？盐老话哎，都是山东里的老话 fresh， 嗯哼，对，就比我也行嘛，都话老话偷偷意的，阿桑，是咪现在都老大的，嗯，没人讲了，哪里？哎呀，阿妹，看不出来啥盐噶，我咋知道啥？嗯嗯嗯嗯，来，开门来呀，哇！没嘛嘞，不干了。没嘛嘞，看嘛，真去。不干嘞，不干嘞。嗯，都不给啥嘞。你看，肉干吃的那啥呀，哎呀，真的。我一多天天的都不给的呀。啊，是啥嘞？阿哥，阿哥嘞？都我包了，嗯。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 哥，很香的。嗯。毛细手。没去没去。嗯，哈哈哈哈哈哈。姑娘她，姑娘她咋呢？姑娘她话怎么样？呀，起步的呀，老好了。呀，第七十个多点。哎呀，刚才个怎么样？漂亮！哎呀，刚才
မင်းလည်းမျိုးလေးအရင်ဆက်လာကြလို့ရှိရင် hot and spicy စားအရင်ကောင်းတော့ကိုရအဆက်ကြောက်တော့ဒီတော့သိဆက်တို့တော့မခံစားရအောင်ဟုတ်ဟုတ်ပူကောင်ပူရအဆက်ကဟိုကျွန်တော်ဗမာကြီးတဲ့ဟိုအဆက်တော့မဟုတ်ဘူး။အမေဟိုဗမာကြီးတဲ့အဆက်မဟုတ်ဘူး။ဗမာကြီးစားတဲ့အဟာကိုကျွန်တော်ဆက်တယ်ဗျာ။သူတို့ဟာပူဆက်ပုံဆက်နေမတူတာဗျာ။မတူတာအဲ။အရင်ကောင်းတယ်အရင်ကောင်းတယ်။အဲကျွန်တော်တို့နောက်နေ့ကျတော့ချင်း cheese နဲ့ဟိုလောက်စားရအောင် spicy လောက်စားရအောင်။ဟိုက cheese ကိုအဲ့အဆက်ရကမိမပြုတ်လိုက်မယ်ထင်တာမိမ။မိမက cheese မကြောက်လို့တူတူနဲ့ဥပါဒီရနဲ့အရင်ဘဲကြောင်းမဲ့တတိယရအောင်တော့ပူစားလို့ပြီးရတဲ့ဥပါစားရမယ်။မင်းမျိုးလေမျက်မျိုးကြိုက်လေဆိုရင်မျက်လို့လောက်စားချင်တော့ဘာမှဖြည့်ဆက်ခက်ဘာမှမလုပ်ဒီရုပ်ပုံကြီးဆိုလို့ရှိရင်ခဏမြတ်ထဲဆိုမျိုးရင်းတွေပေါ့ပါတယ်မှာဒီထားရေးဆန်အချောင်းလေးတွေထက်ပြင်းတူအနစ်ထက်ပြောလို့မျိုးလောက်ဒီအချားကကြိုက်လေဆိုရင်ကင်ချီထက်ပြောမျိုးတော့သားကြီးနေနဲ့စားလေအယံအယံကောင်းတယ်မစစ်တော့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 တော့လွယ်ရောဆရာအားရတာမြတ်တိုက်တဲ့စတိုင်ပေါ်မြတ်မှာဝတ်သားသုံးသက်သားကင်းပါတယ်ပြီးလို့ရှင်ကင်မချီပါတယ်ပြတ်တော့ပုခီပါတယ်ဆာအင်းအိုးဆိုကဘယ်ကောင်တော့ဆွေမျိုးတော့မေးပါဥပဟိုပါဆက်ရတယ်မေးပါဥပဝမ်းတယ်မေးပါခေကောင်နောင်ကောင်ရှင်ကဲကျွန်တော်အနောက်မှာလည်းလက်ဆောင်ရတဲ့ဘီးကအကြီးအများကြီးလက်ပါတော့ကျွန်တော်နှစ်ယောက်တည်းလည်းကျွန်တော်တို့အဲ့လိုမစားဘဲနဲ့ကျွန်တော်ဒီပရိသတ်တွေကိုကျွန်တော်တို့ဟို sharing လုပ်ပေးခြင်းပါတယ်ဟိုစမ်းကြည့်စေခြင်းတယ်ဗျာဘယ်လောက်ကောင်းလဲဆိုတာဟုတ်အဲ့တော့ကျွန်တော် give away လေးလုပ်ပါမယ်အဲဒီတဲကမှကျွန်တော်တို့ဗောနော်ဟိုကန်နူးသူကျွန်တော်၃ယောက်ဝေးပေးမယ်၃ယောက်၃ယောက်ကိုကျွန်တော်တို့ကတော့ပူဒီရဲ့ခေါင်းကြီးဘူးလေးတွေဟုတ်ကျွန်တော်တို့အဲဟို give away ပေးပါမယ်အဲလောကမှာတွေ့ပါတယ် our travel diary ရဲ့ page ကိုlike and see first လို့ထားပါ see first လို့ထားပြီးတော့လို့ရှိရင်ကျွန်တော်တို့ဒီ post တွေကို sharing လုပ်ပေးလိုက်ပါ sharing လုပ်ပေးရဲ့လူတွေအားလုံး screenshot တွေကျွန်တော်တို့ဒီ comment လာပို့ပေးပါအဲ့ဒါဆိုရပါပြီအဲ့ဒါဆိုရင်ကျွန်တော်တို့အဲ့ဒီထဲမှာကျွန်တော်တို့လူ3ယောက်ကိုပြေးပြီးတော့ကျွန်တော်တို့ပြန်ပြီးတော့လက်ဆောင်လေးကျွန်တော်တို့ဒီဟာလေးတင်ပို့ပေးပါမယ်လုံမြတ်လိုမျိုးဟာလေးမြတ်လိုကြိုက်တဲ့အတူတွေဆိုလို့ရှိရင်လည်းစားကြည့်နေတဲ့ကွာကိုကြီးလိုမျိုးအားကြောင့်မြတ်ကချစ်လို့လို့မြတ်တာလက်ဆောင်ပေါ့နော်ပြန်ပြီးမှပေးချင်တာအဲ့တော့မြတ်တို့ရဲ့ဗီဒီယိုလေးကို like and share လေးလည်းလုပ်ပေးပါပြီးတော့ screenshot တွေလည်းအောက်မှာလာပေးပေးပါနော်ကျေးဇူးများတင်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ပတ်မှပြန်တွေ့ပါမယ်အားလုံးသာသနာ